မြန်မာနိုင်ငံမှာဒီကနေ့ကြုံတွေ့နေရတဲ့နိုင်ငံရေးပြဿနာရဲ့အဓိကချွတ်ပေါက်ဟာစစ်မှန်တဲ့ Federal စနစ်ကိုအခြေခံတဲ့ Democracy စနစ်ပေါ်ဆောင်ရေးဖြစ်တယ်ဆိုတာကိုအားလုံးကတနည်းတစ်မြုပ်တည်းပြောဆိုနေကြပါတယ်။မြန်မာနိုင်ငံမှာအစစ်အမှန်မဟုတ်တဲ့ Federal စနစ်နဲ့အစစ်အမှန်မဟုတ်တဲ့ Democracy စနစ်တွေရှိခဲ့တာမို့ဒီတစ်ချိန်မှာတော့တကယ်စစ်မှန်တဲ့ Federal စနစ်နဲ့ Democracy စနစ်တွေလိုအပ်နေပါတယ်။နိုင်ငံရေးအင်အားစုတွေက Federal ကိစ္စကိုကြဲကြဲလောင်လောင်ပြောဆိုဆွေးနွေးနေကြတဲ့အခုလိုအချိန်မှာ Federal နဲ့ပတ်သက်လို့စဉ်းစားဖို့လိုအပ်တဲ့နိုင်ငံရေး theory ပိုင်းဆိုင်ရာတွေကိုအစားပေါ်ထုတ်ပေးတဲ့အနေနဲ့ပင်လောင်တက်စာအလွန် Federal ရေးရာဆွေးနွေးစရာများဆိုတဲ့ဒီအစီအစဉ်ကိုကျင်းပပေးသွားမှာဖြစ်ပါတယ်။ဒီအစီအစဉ်မှာ1988ခုနှစ်ကလေးကဒီမိုကရေစီနဲ့အမျိုးသမီးများနိုင်ငံရေးပါဝင်မှုအမြင့်တင်ရေးလုပ်ငန်းစဉ်တွေကိုဒီဇိုင်းမမတ်လှုပ်ဆောင်ခဲ့တဲ့ဒေါ်မီစုပွင့်နဲ့နိုင်ငံရေးသိပ္ပံလေ့လာသူဒေါက်ခင်မမမျိုးတို့နဲ့အတူ host အနေနဲ့ကျွန်မငြိမ်းချမ်းဆောင်ကအပတ်စဉ်ခေါင်းစဉ်တစ်ခုစီရွေးချယ်ပြီးမေးမြန်းတင်ဆက်ဆွေးနွေးတော့မှာဖြစ်ပါတယ်။ဒီတစ်ပတ်အတွက်ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့ Federal နိုင်ငံရေးစနစ် Gender နဲ့တရားမျှတမှုအကြောင်းပဲဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါအမရရှင်မင်္ဂလာပါရှင်ဟုတ်ကဲ့နိုင်ငံနိုင်မှာပေါ့နော်အာဏာကျင့်သုံးမှုအတွက်အစိုးရမန်တိုင်ကြီး၃ရက်ရှိတယ်ပေါ့အဲ့ဒါတွေကဥပဒေပြုရေးအာဏာကျင့်သုံးမဲ့ legislative branch အုပ်ချုပ်ရေးအာဏာကျင့်သုံးမဲ့ executive branch နဲ့တရားစီရင်ရေးအာဏာကျင့်သုံးမဲ့ judicial branch ဆိုတာတွေပေါ့နော်အရင်တစ်ပတ်တွေတုန်းကတော့ကျွန်တော်တို့တွေဒီ federal နိုင်ငံတွေကတရားရေးစနစ်နဲ့တရားရုံးတွေအကြောင်းစစ်ဘက်ဆိုင်ရာတရားမျှတမှုစနစ်တွေအကြောင်းအဓိကထားပြီးဆွေးနွေးခဲ့တယ်ဒါကြောင့်ဒီတစ်ပတ်မှာတော့ကျွန်မဆောင်းပါပြောသွားခဲ့တဲ့အတိုင်းပဲ federal နိုင်ငံတွေရဲ့တရားမျှတမှုစနစ်နဲ့ကြမ်းမရေးရာဂျန်ဒါအကြောင်းဆွေးနွေးသွားချင်ပါတယ်ရှင့်ဆိုတော့ပထမဆုံးကျွန်မမိကုံးစမိရမယ်ဆိုရင်ပေါ့နော်တရားမျှတမှုစနစ်justice system ဆိုတာဘာလဲပေါ့တရားမျှတမှုစနစ်ထဲမှာဘာတွေပါတယ်လဲဒေါက်တာမမမျိုးအရင်ဆုံးဆွေးနွေးပြပါနော်โอเคပါရှင်တရားမျှတမှုစနစ်ထဲဆိုရင်တော့ပထမဦးဆုံးပါဝင်တဲ့အကြောင်းအရာကတော့မှုခင်းရေးရာတရားမျှတမှု criminal justice ဖြစ်ပါတယ်။ရာဇဝတ်မှုခင်းဆိုင်ရာတရားမျှတမှုပေါ်ပေါက်ဖို့အတွက်ဆိုလို့ရှိရင်ရဲတပ်ဖွဲ့တရားရုံးနောက်တရားစွဲဆိုအဖွဲ့အစည်းအကျဉ်းထောင်အချုပ်ခန်းနေထားရှိတဲ့စနစ်နဲ့ရဲတာနဘရိုရှင်းနေများအားလုံးပါဆိုလို့ရှိရင်တောင်းပန်ရှိပါတယ်။မှုခင်းဆိုင်ရာတရားမျှတမှုစနစ်ကိုစီမံခန့်ခွဲခြင်း criminal justice management မှာဆိုရင်တရားရေးဝန်ကြီးဌာနနဲ့ပြည်ထရေးဝန်ကြီးဌာနတို့မှာအဓိကတောင်းပန်ရှိပါတယ်။တရားရေးဝန်ကြီးဌာနကမှုခင်းတရားမျှတမှုစနစ်နဲ့အခြေခံဖြစ်ပြီးတော့မှုခင်းတရားမျှတမှုဆိုင်ရာ institution များဖြစ်တဲ့တရားရုံးများတရားစွဲဆိုဖွဲ့စည်းများနဲ့အကျဉ်းတော်ဝန်ဆောင်မှုများအပေါ်ကြီးကြပ်မှုနဲ့ဗတ်ဂျက်ခွဲဝေမှုများတွေလုပ်ဖို့အတွက်တောင်းပန်ရှိပါတယ်။ပြည်ထရေးဝန်ကြီးဌာနမှာတော့မှုခင်းတရားမျှတမှုဆိုင်ရာ institution များဖြစ်တဲ့ရဲတပ်ဖွဲ့လူဝင်မှုကြီးကြပ်ရေးစတာတွေပေါ်မှာကြီးကြပ်မှု oversight လုပ်တာတွေဗတ်ဂျက်ခွဲဝေမှုတွေနဲ့ပတ်သက်ပြီးတဲ့အခါကျတော့တောင်းရှိပါတယ်။မှုခင်းတရားမျှတမှုဆိုင်ရာတခြားဆက်ဆက်တဲ့ institution တွေကတော့ဗဏ္ဍာရေးနဲ့ပတ်သက်တဲ့ဝန်ကြီးဌာနနောက်ပြီးတဲ့အခါကျလို့ရှိရင်ကျမတို့ဒီအေလူမှုဝန်ထမ်းနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနအမျိုးသမီးနဲ့ကလေးသငယ်ဆိုင်ရာ institution များလူ့အခွင့်အရေးနဲ့သက်ဆိုင်တဲ့ institution များဖြစ်ပါတယ်။အဲ့ဒီလိုမှုခင်းတရားမျှတမှုတွေကိုကြီးကြပ်ကုပ်ကဲပြီးတဲ့အခါကျတွေလှုပ်ဆောင်ရပြီးတော့မှုခင်းတရားမျှတမှုဆိုင်ရာနီးဥပဒေတွေလှုပ်ထုံးလုပ်နည်းတွေပြဋ္ဌာန်းပြီးတဲ့အခါကျတော့ချမှတ်ဆောင်ရွက်ခြင်းဥပဒေရေးရာတုံ့တက်မှုများတွေပြုလုပ်တာတွေတရားရေးကဏ္ဍပြင်ပြောင်းလဲရေးကော်မရှင်တွေဖွဲ့တာဥပဒေပြင်ပြောင်းလဲရေးကော်မရှင်တွေဖွဲ့တာဥပဒေပညာပေးမှုတွေပြုလုပ်တာဆိုပြီးတဲ့အခါကျတော့ပြုလုပ်ပြီးတော့ဆောင်ရွက်ကြတဲ့အနေအထားတွေရှိပါတယ်အဲ့ဒီလိုမှုခင်းတရားမျှတမှုအတွက်အရေးကြီးဆုံးကတော့ agency ပေါင်းစုံ inter agency cooperation လှုပ်ဆောင်မှုလိုအပ်တာဖြစ်ပါတယ်ဒုတိယတစ်ခုဖြစ်တဲ့စစ်ဖက်ဆိုင်ရာတရားမျှတမှုစနစ်အကြောင်းကတော့ကျမတို့ပြီးခဲ့တဲ့အပတ်တုန်းကဆွေးနွေးထားပြီးသားအကြောင်းအရာဖြစ်ပါတယ်နောက်တစ်ပိုင်းဥစ္စာအနေထားကတော့တရားမျှတမှုနဲ့ဥပဒေဝန်ဆောင်မှုများတွေကိုလက်လန်းမိအောင်ပြုလုပ်ခြင်းဆိုတဲ့အနေထားတွေဖြစ်ပါတယ်အခြားသောဆက်ဆက်တဲ့ issue များတွေဖြစ်တဲ့အဲဒီ transitional justice နဲ့ပတ်သက်တဲ့အပိုင်းခံနာတွေ transformative justice နဲ့ပတ်သက်တဲ့အပိုင်းခံနာတွေကလည်းတရားမျှတမှုစနစ် justice system နဲ့မှာပါဝင်ပါတယ်ဒါတွေနဲ့ပတ်သက်လို့ကတော့နောက်ပိုင်းမှာဆက်လက်ပြီးတော့ဆွေးနွေးတင်ပြကောင်းမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်
จะย้ำย้ำจำมูสเนะก้าวมองมูจะบอกเนาะจะย้ำย้ำจำมูเนี่ยอุบลีวันสามมูรีโกแล้วแล้วมีเจียยี่จีเดลุเลจมาจับผู้บาดสรุปจะย้ำย้ำจำมูสายยาแล้วแล้วมีเพื่อนสุราโกอามามิสุปุงาเช่นเดียวกันล่ะเช่นเมียนมาในงานก็มีตั้งมีรีก็จะย้ำย้ำจำมูสายยาเนี่ยปัตตานีแล้วแล้วมีเกจัดละแล้วท่านเนี่ยปัตตานีบอกเนาะมีตั้งมีนายแล้วแล้วมีโบมาส่วนย่อบลูอัคเคเรจงจ่ายยามีรีชีตเลสราลิทีบีบ้างโอเคดิမြန်မာနိုင်ငံကမျိုးရင်းမီးတွေအတွက်တရားမျှတမှုဆိုင်ရာလက်လမ်းမီးခွင်းလို့ကျွန်မတို့ပြောတဲ့အခါမှာဒီမြန်မာနိုင်ငံရဲ့အခြေအနေလေးကိုတော့နည်းနည်းလေးပေါ့နော်အရင်သုံးသပ်ကြည့်ရမယ်လို့တော့ထင်တယ်ဒီမြန်မာနိုင်ငံကဒီစစ်တပ်အုပ်ချုပ်ရေးပေါ့နော်အဆက်ဆက်ကနေပြီးတော့ဒီမိုကရေစီပေါ်ထွန်းဖို့ဒီမိုကရေစီစနစ်ပေါ်ထွန်းဖို့တည်ဆောက်ဖို့တောက်လျှောက်ပေါ့နော်ရေရှည်ကြိုးပမ်းနေရတဲ့ဒီကာလရှည်ကိုဖျက်ဆီးနေရတဲ့တိုင်းပြည်တစ်ခုဖြစ်တယ်နော်နာတာရှည်ပြည်တွင်းစစ်ယောဂဆိုးကြီးကိုလည်းအမြင့်ပြတ်အောင်ကျွန်တော်တို့မကူတာနိုင်ဘူးဟိုစစ်ပွဲနဲ့ယဉ်ပါနေတဲ့နိုင်ငံလို့တော့ပြောလို့ရတယ်ပေါ့ဆိုတော့ဒီလိုအခြေအနေအောက်မှာကျွန်တော်တို့တိုင်းပြည်ရဲ့အုပ်ချုပ်ရေးတို့ဥပဒေပြုရေးတို့တရားစီရင်ရေးတို့ဆိုတဲ့မန်တိုင်တွေအကုန်လုံးကလည်းမနိုင်သုံးရက်လုံးကလည်းရုပ်ပြက်ဆင်းပြက်ဖြစ်နေဖြစ်ခဲ့တယ်ပေါ့နော်ဖြစ်နေခဲ့ပြီးဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့ဆိုတော့ဒီအချိန်မှာဒီလိုအချိန်တွေမျိုးမှာအမျိုးသမီးတွေအတွက်ဒီတရားမျှတမှုဆိုင်ရာလက်လမ်းမီခွင့်လို့အကြောင်းအဲ့ဒီမီခွင့်အကြောင်းလက်လမ်းမီခွင့်အကြောင်းကိုပြောရတာလည်းနည်းနည်းတော့စိတ်မကောင်းတော့ဖြစ်เสียကောင်းပါတယ်လို့ကျွန်မအရင်ဆုံးပြောချင်တယ်เนาะဆိုတော့ကျွန်တော်တို့နိုင်ငံမှာအမျိုးသမီးတွေတရားမျှတမှုကိုလက်လမ်းမီဖို့ဆိုရင်ပထမအဆုံးကျွန်တော်တို့တိုင်းပြည်မှာဒီပဏိပက္ခတွေအားလုံးကိုလွှမ်းခြုံဖြေရှင်းနိုင်တဲ့ဒီခွဲခြားဆက်ဆံမှုတွေကိုတားမြစ်ထားပြီးတော့ပေါ့เนาะအတိအလင်းတားမြစ်ထားပြီးတော့ဒန်းတူရေးနဲ့အပြန်အလှန်လေးစားမှုရှိရေးတဟဇာရဖြစ်ရေးတွေကိုအခြေခံတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတရက်လိုအပ်နေတယ်ပေါ့เนาะပြီးတော့အမျိုးသမီးတွေအတွက်ဒီတရားမျှတမှုကိုဖော်ဆောင်ပေးမဲ့ပြဋ္ဌာန်းဥပဒေတွေလိုအပ်တယ်နောက်ဒီနေရာမှာဒီဥပဒေတွေကရှိနေုံနဲ့လည်းမလုံလောက်ပဲနဲ့ဒီဥပဒေတွေရဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေအဲဥပဒေတွေရဲ့အနှစ်သာရပေါ့နော်ဒါတွေကိုလူအများပြည်သူအများသိရှိအောင်လို့ကျမတို့တွေဟိုဆောင်ရွက်ပေးနိုင်တဲ့ဟိုအခြေအနေတွေဟိုလှုပ်ဆောင်နိုင်တဲ့လှုပ်ဆောင်ပေးနိုင်တဲ့လုပ်ငန်းစဉ်တွေလည်းလိုအပ်တယ်เนาะအဲ့ဒီလိုအခြေအနေတွေမရှိဘူးဆိုလို့ရှိရင်ဒီဥပဒေတွေကိုမသိနေဘူးအများပြည်သူကမသိနေဘူးဆိုလို့ရှိရင်ဒါဥပဒေကိုလက်လမ်းမမီတာပဲဖြစ်တယ်လို့ကျွန်တော်ပြောလို့ရတယ်နောက်တစ်ခုကလူမျိုးပေါင်းစုံနေထိုင်တဲ့နိုင်ငံဖြစ်တဲ့အလျောက်ဒီဥပဒေတွေကိုဘာသာပေါင်းစုံနဲ့ဘာသာပြန်နေထားရှိပေးဘာသာပြန်စနစ်တွေထားရှိပေးပြီးတော့တာမန်ပေါ့နော်လူတာမန်လူတွေပါနားလည်နိုင်တဲ့အစီအစဉ်တွေပညာပေးအစီအစဉ်တွေဒါမျိုးတွေကိုလည်းဟိုအစိုးရအဆက်ဆက်ကပေါ့နော်တောက်လျှောက်လုပ်ဆောင်ပေးရမယ်အာဟိုအခြေအနေတွေရှိခဲ့တယ်ပေါ့နော်ဆိုတော့ဒါတွေကမဖြစ်ခဲ့တဲ့အတွက်ကျမတို့ကဒီအချက်ကလည်းဥပဒေကိုကျမတို့အမျိုးသမီးတွေကလက်လမ်းမမီနိုင်တဲ့အခြေအနေတွေကိုရောက်နေတယ်လို့ပြောလို့ရပါတယ်ဆိုတော့ဒီနေရာမှာကျမတို့ပေါ့2030နဲ့ဒီ2020ကြားပေါ့နော်ဒါပြုပြင်ရောင်းလဲကာလပေါ့စံတက်ကာလလို့ပြောလို့ရတယ်ဒီကာလတွေမှာတော့မှကျမတို့ကအမျိုးသမီးတွေအတွက်အားကောင်းတဲ့ဥပဒေအကာအကွယ်ပေးနိုင်တဲ့ဥပဒေလို့ဆိုရမှာဒီဟိုအမျိုးသမီးတွေကိုခွဲခြားဖိနှိပ်တဲ့မျိုးဆောင်ဥပဒေလို့မျိုးတော့မှပေါ်လာအောင်ပေါ်ထွက်အောင်ကျမတို့ကစူးစမ်းခဲ့ကြတဲ့အခြေအနေတွေရှိခဲ့တာကိုလည်းတွေ့နိုင်တယ်ပြီးတော့မှတစ်ဖက်မှာကျမတို့ဒီအဲရပ်ဖက်ဖွဲ့စည်းတွေအမျိုးသမီးဖွဲ့စည်းတွေနိုင်ငံတကာပညာရှင်တွေနဲ့ပူးပေါင်းပြီးတော့စူးစမ်းခဲ့တဲ့ပေါ့နော်ဒီအတည်ပြုနိုင်အောင်စူးစမ်းခဲ့တဲ့ပူးပေါင်းလောလို့ခေါ်တဲ့အမျိုးသမီးတွေအပေါ်ကြံဖက်မှုကနေဒါစီကာကွယ်ရေးဥပဒေဆိုရင်လည်းမူကြမ်းအဆင့်နဲ့ပဲကျမတို့ဟုတ်ပါတော့ရက်နေရတာမျိုးတွေရှိတယ်ပေါ့ဆိုတော့နောက်တစ်ခုကတော့ဒီရုံရောက်ကရောက်ကိစ္စတွေကိုကျမတို့အတိုင်းပြည်မှာမလုပ်ချင်ကြဘူးပေါ့နော်ဝင်လေးကြတယ်ရုံရောက်ကရောက်လို့ပြောတာနဲ့တင်စိတ်ဖိစီးတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုရဲစခန်းတွေမှာဒီလူတို့ကိုဝန်ဆောင်ပေးတဲ့စနစ်တွေအားမကောင်းဘူးအထူးသဖြင့်ဒီအမျိုးသမီးတွေနဲ့ပတ်သက်တဲ့အဲဒီအမှုအခင်းတွေဖြစ်လာတယ်ဆိုရင်ပေါ့နော် gender based violence တို့လိုမျိုးအကြမ်းဖက်မှုတွေဒီကြားမအပေါ်အခြေခံတဲ့အကြမ်းဖက်မှုတွေဖြစ်လာတယ်ဆိုလို့ရှိရင်တိုင်ကြားရေးစနစ်တွေကောင်းမွန်အောင်အဆင်ပြေချောမွေ့အောင်လှုပ်ဆောင်ထားပေးတာမရှိတဲ့အပြင်ဒီရဲဌာနတွေပေါ့နော်ရဲတပ်ဖွဲ့တွေမှာအမျိုးသမီးရဲအရာရှိတွေမရှိတာရဲဝန်ထမ်းတွေအဲဟိုမမွေးထုတ်ထားပေးတာပေါ့နော်ဒီ gender ဆိုင်ရာကျွမ်းကျင်နားလည်တဲ့ဒီရဲဝန်ထမ်းတွေမွေးထုတ်ထားပေးနိုင်တာမျိုးတာဝန်ပေးခန့်အပ်ထားတာမျိုးတွေမရှိတာပေါ့နော်နိုင်ငံအနှံ့မှာဆိုတော့အဲဒီလိုမျိုးအခြေအနေတွေကလည်းဒီအမျိုးသမီးတွေကတရားမျှတမှုကိုရယူဖို့အတွက်တွန့်ဆုတ်စေတဲ့အခြေအနေတွေဖြစ်တယ်ပေါ့နော်ဒီဟိုပထမဦးဆုံးရဲစခန်းကိုတွားပြီးတော့တိုင်ချက်ဖိမဲ့အစ်စ်မာတင်ရက်နေပါပေါ့နော်အရန်ဟိုဝင်လေးစရာကောင်းတဲ့အခြေအနေမျိုးတွေဖြစ်နေတာတွေရှိတယ်ပေါ့နော်နောက်တစ်ချက်ကတော့ကျမတို့ဒီ
ยี่จีซงว่าเราจะมาลุสิบเวรีพี่นี่ในในงานพี่เตะเลี้ยวปอนเนาะจะมาลุในงานมาที่สิบเพศสัญญาเดียร์ยงเลี้ยขังกันเอาเลยยังเลยสันสิบพวกจะมาลุไม่พี่มันนี่เราสองบุรุษอันนี้เลยที่ไอ้ตาเรียปอมาเดียร์สี่ยงเคว้งสุรินยามาสิบเพศสัญญาอุบลีดีกาที่ไอ้เพศบางหูจอลงบีรอสิบบางหูเชื่อถือทาราสิบเพศสัญญาเดียร์ยงเลี้ยไอ้เพศสัญญาเดียร์ยงเลี้ยปอจอลงบีรอเราสองคนนี่พิวทาเลยฮะปอนเนาะดารีกาดิโมกรีดิสันนู้นเลี้ยจีเจชูพนี่ล่ะพี่ตุลูเดี๋ยวมีอะไรมุสันเจนสันยงนี่ก็เลยตีเลี้ยงชูพ่อนี่เลยรูปย่อรู้ยาเลยไอ้ที่ตัวมีมาในงานก็ที่ได้น่ารู้มีป้องส่งมีรู้มีดีตัวเดี๋ยวมีอะไรมุแล้วแล้วมีบุษราลูลูแล้ววิ่งมีบาดีเลยลูกจะมาในนี้พี่จะมาได้สิโอเคโอเคอะแล้วส่วนดีแต่ยามยาตามุสเนี่ยมาบอกช่วงโอ้ช่วงนี้อาเนี่ยจะดูสีลายเนี่ยเปลี่ยนจังเลยบุรุษเออแต่สูบียาเลยเปลี่ยนจังเลยสีเลยบอกแล้วเปลี่ยนจังเลยเลยส่วนไอ้คำว่าแล้วเปลี่ยนจังเลยเต็มมาเลยที่ไม่บอกเราจะคิดมันจะคิดดีบ้างเนาะโอเคပါရှင်ခုနတော့ငါအမဆင်းမိသွားတယ်လို့ပဲပေါ့နော်အရေးကြီးဆုံးကတော့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ပါတယ်တရားမျှတမှုဆိုင်ရာပြည်ပြင်ပြောင်းလဲဖို့အတွက်တရားမျှတမှုနဲ့ဒဏ်တူညီများမှုတာတူညီများမှုတွေပေါ်မှာအခြေတည်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ဥပဒေတွေပေါ်ပေါက်လာဖို့အတွက်တုံ့သက်ပြင်ဆင်မှုတွေပြုလုပ်ဖို့လိုပါတယ်မြန်မာနိုင်ငံမှာဆိုရင်တော့ဟောဟိုအရေးကြီးဆုံးမှာဆိုလို့ရှိရင် Federal Democratic ဖွဲ့စည်းပုံအခြေခံဥပဒေကြီးပေါ်ထွန်းလာဖို့အတွက်လိုအပ်ပါတယ်နောက်တစ်ခုကတော့လူ့အခွင့်အရေးကိုလိစားသတ်မှုထားတဲ့ဥပဒေနဲ့အကောင့်ထည့်ဖော်တဲ့ယန္တရားတွေရှိဖို့အတွက်ဖြစ်ပါတယ်အဲဒီလူနည်းစုများနဲ့ခွဲခြားဆက်ဆံခံရလေးရှိတဲ့လူအုပ်စုတွေဒါတွေကိုကာကွယ်စောင့်ရှောက်နိုင်သောယန္တရားတွေကိုဆိုလို့ရှိရင်ထားရှိဖို့အတွက်ဒီလိုအပ်ပါတယ်။အဲနောက်အရေးကြီးတာတော့ခုနအမဆင်းနေသွားတယ်လို့ပဲဘာသာစကားပေါ့နော်။ဘာသာစကားနောက်ဥပဒေပညာပေးမှုလေဒါတွေလုပ်ဖို့အတွက်လိုပါတယ်။ကျမတို့ဒီငယ်စဉ်ကဆိုရင်ကျမတို့ဒီတောင်ကြီးမြို့မှာပေါ့နော်။ဟောဆိုင်းပုတ်ကြီးတစ်ခုဈေးနှားမှာရှိပါတယ်။အဲဒီဥပဒေကိုမသိဆိုရုံများဖြင့်ဥပဒေကမသိနားမလည်ဆိုရုံများဖြင့်ဥပဒေကတင်အားခွင့်လွတ်လိမ့်မည်မဟုတ်ဆိုတဲ့အနေထားပေါ့လေ။အဲ့ဒါမျိုးမှာဆိုရင်ဒါတရားမျှတမှုနဲ့အဲတရားမျှတမှုကိုအကောင့်ထည့်ဖို့ရအောင်ကြပဲနေခါကြတော့တားကောင်းနေဖြစ်အောင်လို့အတွက်ချိန်ချောက်ရကြပါတယ်။ဆိုတော့ဥပဒေကိုပညာပေးမှုလောက်ရမှာပါကြတော့ဥပဒေစိုးမိုးရေးတရားဥပဒေစိုးမိုးရေးတရားမျှတမှုရှိရေးအတွက်ဆိုရင်ဒီမဖြစ်မနေကိုဥပဒေနဲ့ပတ်သက်ပြီးပညာပေးမှုတွေလိုပါတယ်။နောက်တစ်ချက်ကတရားစီရင်စနစ်တည်ဆောက်မှုအတွက်ဒီထဲမှာဘက်လိုက်ခြင်းမရှိဘဲနဲ့ထိရောက်မှုနဲ့တောင်းဝေခံမှုရှိတဲ့တရားစီရင်စနစ်ကိုတည်ဆောက်ဖို့လိုပါတယ်။တရားရေးကနေစပြီးတဲ့အခါကျတော့ဘက်လိုက်မှုတွေရှိနေတယ်။နောက်ပြီးတော့အာဂတိလိုက်စားမှုတွေရှိနေတယ်လို့ကြားရတယ်ဆိုရင်ဒီတိုင်းပြည်ကြီးတစ်ခုမှာဘယ်လိုလုပ်ပြီးတော့တရားမျှတမှုကိုရှာဖွေနိုင်မလဲပေါ့နော်။ဒါအရေးကြီးလာပါတယ်။နောက်တရားမျှတမှုခွင့်ဆက်မှာပါဝင်တဲ့အဲခုနကျွန်မစဉ်းစားထားတဲ့ institution တွေရှိပါတယ်။ဒါတွေအားလုံးဟာပူးပေါင်းချိတ်ဆက်မှုတွေအားကောင်းဖို့အတွက်ဒီလိုအပ်တယ်။အချိန်နဲ့တပြေးညီလဲတရားမျှတမှုဆိုင်ရာလက်လမ်းမီအောင်လို့အတွက်လှုပ်ဆောင်မှုအတွက်လိုအပ်တယ်။ဥပမာအမှုတွေလို့ဆိုလို့ရှိရင်ဒါဒီရုံးတင်တရားစွဲပြီးလို့ရှိရင်ဘဏ္ဍာအတွင်းပြန်လည်ပြီးတဲ့အခါကျတော့စီရင်ချက်ချနိုင်လေဆိုတဲ့အနေထားတွေပေါ့နော်။ရုံးချင်းဆိုပြီးတဲ့အခါကျတော့ခဏခဏတော့ခေါ်ထုတ်တယ်။သို့တော်ညာဟိုခဏခဏခေါ်ထုတ်ပြီးလို့ရှိရင် prison တွေအတွက်အဝင်ထွက်မှာစားပေါက်ဖြစ်တယ်။အချုပ်ခန်းတွေအတွက်အဲစားပေါက်ဖြစ်တယ်ဒီလိုမျိုးတွေဒါမဲ့ခါကျတော့ဒီအီဟိုမိသားစုဝင်တွေအတွက်ကျတော့အရန်ကိုပင်ပန်းရတာပေါ့နော်။ပင်ပန်းဆင်းရဲရတယ်ဒီရုံးချင်းလေးကိုသွားဖို့အတွက်ဒီကိုနေဆုံးမှာကိုပြန်ပြီးရခါကျတော့ခကြီးတွေအဝေးသွားတာလေးလည်းရှိရဲဆိုတဲ့ခါကျတော့ပြမှုကျူးလွန်သူလူလို့ဆွဆွဲခံရသူတယောက်ချောင်းသူ့ရဲ့မိသားစုဝင်တွေပါဟာဒါလိုက်ပြီးတော့ဒုက္ခရောက်ရတယ်ဆိုတဲ့ကိစ္စရက်ခါဆိုရင်မှန်ကန်တဲ့တရားစီရင်မှုစနစ်တွေမဟုတ်ဘူးဒါကြောင့်အချိန်နဲ့တပြေးညီစီရင်ဖို့လိုတယ်နောက်ပြီးတော့ delete ထုံးတမ်းရတရားစီရင်စနစ်တွေနဲ့ပြဋ္ဌာန်းတရားစီရင်စနစ်တွေဒါတွေအားလုံးမှာဆိုလို့ရှိရင်လည်းပေါက်ဆက်ချိတ်ဆက်ပြီးတော့ဆောင်ရွက်ဖို့လိုပါတယ်ငယ်ပြီးတော့တရားစီရင်နဲ့ပတ်သက်ပြီးတော့ခုခဲမှုရန်နေရာတွေခိုင်မာရှင်သန်မှုတွေလိုတယ်အဲ့ဒီအတွက်တရားရေးခဏနောက်ပြီးတော့သက်ဆိုင်ရာ
င်ကြီးဌာနသည်ဓလိထုံနှံတရားစီရင်မှုစနစ်တည်နောက်ပြီးတဲ့အခါကျတော့အပြည်သူလူထုကိုကူစားပြုသောလွှတ်တော်နောက်တရားစွဲဆိုတဲ့အဖွဲ့အစည်း Prosecution Office တည်မိသားစုရမြန်မာနိုင်ငံမှာလိုအပ်ပါတယ်ရဲတပ်ဖွဲ့ကပဲတရားစွဲဆိုအဖွဲ့အစည်းနေနဲ့မထားဘဲနဲ့အခါကျတော့တခြားတရားစွဲဆိုအဖွဲ့အစည်းများကိုလည်းထပ်မံပြီးတော့ထားရှိလို့ရှိရင်အချို့သောမှုကိများတွေအတွက်ပုံမှုအားကောင်းပါတယ်နောက်ဥပဒေထောက်ကူပြုဖွဲ့တွေရှင်းနေအသိဖွဲ့တွေအချင်းထောင်နဲ့ဆက်စပ်တဲ့ဖွဲ့တွေအားလုံးကပြည်ပြန်ပြောင်းလဲရေးအတွက်တောင်းရှိတယ်လို့မြင်ပါတယ်အရေးကြီးဆုံးကတော့ဩတာဒီတကယ်တရားမျှတမှုနောက်တစ်ခါတရားဥပဒေစိုးမိုးရေးအတွက်အားလုံးရဲ့စိတ်ထဲမှာဆိုလို့ရှိရင်တကယ်ကိုယုံကြည်မှုရှိပြီးတဲ့အခါကျတော့ဆောင်ရွက်နိုင်မှုကတော့အရေးကြီးဆုံးမြင်ပါတယ်ကျေးဇူးတင်ပါတယ်โอเคเจ๊ซูบ่าอม่าดิตะคาวมาတော့อม่ามีสุกวนอเมจินมาเลยตะซออ่ะจม่าดอกเคมม่าမျိုးနေခဲ့တဲ့နေကွင်းနောက်ဆက်တွဲနေနေပေါ့เนาะအဲ့ဒီတရားမျှတမှုစနစ်ရေချို့ယွင်းအားနေချက်တွေကိုဒီလိုပြုပြင်ပြောင်းလဲမှုတွေလုပ်တဲ့အခါမှာဂျာမာရေးရာဂျန်ဒါကိုထက်သွင်းစဉ်းစားဖို့လိုသလားဟိုဘယ်လိုအကြောင်းအရာတွေလိုရယ်ဆိုရင်ပေါ့เนาะဘယ်လိုအကြောင်းအရာတွေထက်သွင်းစဉ်းစားတင်ပါတယ်ရှင်ဟုတ်ကဲ့ဒီတရားမျှတမှုစနစ်ပြုပြင်ပြောင်းလဲရေးမှာကျမတို့ဒီဂျန်ဒါလို့ခေါ်တဲ့ကျမရေးရာကိုမဖြစ်မနေထက်တွင်စဉ်းစားဖို့လိုအပ်တယ်လို့ကျမအနေနဲ့ပြောချင်ပါတယ်ဒါတော့ပထမဦးဆုံးဒီတရားမျှတမှုစနစ်ပြုပြင်ပြောင်းလဲရေးဆိုတာကိုစလုပ်တော့မယ်ဆိုလို့ရှိရင်ဒီအမျိုးသားတွေနဲ့အမျိုးသမီးတွေရဲ့မတူကွဲပြားတဲ့အခြေအနေတွေလိုအပ်ချက်တွေဖြတ်တန်းမှုအတွေ့အကြုံတွေပေါ့နော်ဒီအတွေ့အကြုံတွေအရာရှိတည်ရှိနေတဲ့စိုးရိမ်ကြောက်ကြမှုတွေဒါတွေကိုအားလုံးကိုအတိမတ်ပြုတဲ့ဟာကိုအရင်ဆုံးလှောက်ဆောင်ရပါမယ်ဆိုတော့ဒီချက်တွေပေါ်မှာအခြေခံပြီးတော့မှဒီတရားမျှတမှုရရှိရေးလုပ်ငန်းဆောင်တာတွေမှာကြားမရေးရဒီသိမြင်နားလည်မှုပေါ့နော်ဒီ gender awareness ဖြစ်မယ်ကြားမရေးရအမြင်ရှိတာပေါ့နော် gender perspective ကနေကြည့်တာတွေကြားမရေးရစမ်းစစ်ချက်တွေပြုလုပ်တာကြားမရေးရတုံ့ပြန်ဆောင်ရွက်ချက်တွေပြုလုပ်တာဒါတွေကိုတိတိချာချာအစီအစဉ်ကြာကြာထက်သွင်းစဉ်းစားပြီးတော့လှုပ်ဆောင်ကြဖို့လိုပါတယ်ဒီလိုလှုပ်ဆောင်မှုတွေပေါ်မှာအခြေခံပြီးတော့မှကျမခွဲခြားဆက်ဆံမှုကိုအခြေတည်ထားတဲ့ဥပဒေတွေကိုပြင်ဆင်တာတွေကျမတို့ဖြတ်သိမ်းတာတွေပြုလုပ်လို့ရတယ်အများပြည်သူတွေရဲ့တရားမျှတမှုလက်လန်းမီခွင့်ကိုကျမတို့ဟိုပါပေါ့နော်တည်ဆောက်ပေးလို့ရတယ်ဒီ gender based violence လို့ခေါ်တဲ့ဒီကျမရေးရအခြေပြုအကျန်းဖက်မှုတွေကိုဟိုအဆင်ပြေချောမွေ့စွာတရားမျှတမှုရရှိအောင်ကင်တွယ်ဖြေရှင်းပေးနိုင်တဲ့အခြေအနေတွေပေါ်လာအောင်လုပ်လို့ရပါတယ်ဒီရန်တရားတွေလည်းတိဆောက်ပေးလာနိုင်တဲ့အခြေအနေတွေပေါ့နော်ဒါတွေကိုဖန်တီးပေးလို့ရတယ်လို့ကျွန်မအနေနဲ့ပြောချင်ပါတယ်ဆိုတော့တရားမျှတမှုဆိုင်ရာစောင့်ကြည့်မှုနဲ့ကုတ်ကဲမှုရန်တရားတွေလည်းပုံမှန်အားကောင်းလာအောင်လှုပ်ဆောင်နိုင်ဖို့လည်းလိုတယ်ဒီဟာတွေကိုလည်းလေးနဲ့ထားရမယ်နိုင်ငံတကာကဒီကျားမရေးအခြေပြုတယ်ပြုပြင်ပြောင်းလဲရေးတွေလှုပ်ဆောင်မှုပေါ်တွေမှာကျွန်မတို့အဲတစုံတရာပေါ့နော်လေးလာထားမှုရဆိုလို့ရှိရင်တို့တွေကဒီပြုပြင်ပြောင်းလဲဖို့ပြင်ဆင်နေတဲ့အချိန်ကာလအဲဒီနဲ့ဒီအကောင့်ထဲပေါ်မှုတွေမှာဒီကျားမရေးရအမြင်တွေကိုမဖြစ်မနေထက်တွင်စဉ်းစားတာတွေကိုကျွန်မတို့ဟိုဟာတွေးရှိရတယ်နော်ပြီးတော့မှ planning ပေါ့နော်သူကတော့ဒီဟိုစနစ်တကျနဲ့နိုင်ငံတကာမှာဒီနေ့ဒီလိုပြုပြင်ပြောင်းလဲရေးတွေကိုလှောက်ဆောင်တဲ့နေရာမှာဒီလိုအဆင့်တွေအများကြီးပဲခွဲပြီးတော့လှောက်ဆောင်နေတာကျွန်တော်တို့ဟိုတွေ့ရှိရတယ်ဒီတရားရေးတို့ရဲတပ်ဖွဲ့တို့ဒီရှေ့နေတွေရှေ့ရတဲ့အရက်ဖက်အဖွဲ့အစည်းတွေနော်အထူးသဖြင့်တော့အမျိုးသမီးအဖွဲ့အစည်းတွေနိုင်ငံတကာအဖွဲ့အစည်းတွေပညာရှင်တွေပေါ့နော်ဒီအစုအဖွဲ့တွေကြားမှာလည်းပူးပေါင်းဆောင်ရွက်မှုတွေတေချာရရှိအောင်လုပ်ကြတာတွေတွေ့တယ်ပေါ့နော်ဒီ partnership ပေါ့နော်ဒါလို့ဥပဆောင်ရမှုတွေလုပ်တယ်။နောက်တရားမျှတမှုဆိုင်ရာကဏ္ဍတွေမှာဒီအမျိုးသမီးတွေနဲ့အမျိုးသားတွေပေါ့ဟိုအချိုးကျအထူးသဖြင့်တော့ပါဝင်မှုကိုတည်ချအောင်ပြုလုပ်တာပေါ့နော်။ဒါအမျိုးသားတွေပဲအများစုဖြစ်နေတယ်ဆိုလို့ရှိရင်ဘလို့မှဒီဂျန်ဒါရေးရာတရားမျှတမှုအနေထားတွေကိုစမ်းစစ်ဖော်ထုတ်ချက်တွေမှာပြည်စုံမှာမဟုတ်ဘူးပေါ့။ဆိုတော့ဒါကြောင့်မို့လို့ဒီအမျိုးသမီးတွေပါဝင်လာအောင်တည်ချမှုပေါ့နော် participation ပေါ့နော်။ဒါမျိုးတွေကိုဒီနေ့အမျိုးသမီးအဖွဲ့တွေကတွန်းတွန်းတိုက်တိုက်တောင်းဆိုလာဒီတော့လှုပ်ဆောင်နေကြတာတွေရှိတယ်။နောက်ကြားမရေးရအကျန်းဖက်မှုတွေကိုဒီ prevention ပေါ့ဥပဒေတွေလှုပ်ထုံးလုပ်နည်းတွေပြင်ပြောင်းလဲပြီးတော့ဟိုအကာအကွယ်ပေးနိုင်တဲ့အဆင့်မျိုးတွေပေါ့နော်ထဲတွင်းစဉ်းစားလာကြတာတွေရှိတယ်။ပြီးတော့ producer ဆိုတော့လှုပ်ထုံးလုပ်နည်းအရလည်းဒီမူဝါဒတွေရေးဆွဲတာချမှတ်တာတရားမျှတမှုစနစ်မှာအမျိုးသားအမျိုးသမီးတွေအားလုံးလက်လမ်းမီစေဖို့ပေါ့နော်အဆင့်ဆင့်စနစ်တကျဆောင်ရွက်နိုင်မှုရှိအောင်လို့စီမံကြတာတွေတွေ့ရတယ်ပြီးတော့ protection လို့ခေါ်တဲ့ကြားမရရခွဲခြားဆက်ဆံမှုတွေအကျန်းဖက်မှုတွေဒီလိုခံစားနေရတဲ့ဒီဟိုပါပေါ့နော်ဒီလိုအကျန်းဖက်မှုတွေနဲ့ခွဲခြားဆက်ဆံမှုတွေကိုခံစားနေရတဲ့အုပ်စုတွေအစုအဖွဲ့တွေကိုဒီ
กากวยส่องชอบเป็ดสนิทเดียวเลยตีชาเอาก้าวมองเสาเยดาดีด้วยเนาะน้องนับรอดีจูยี่จีโซ่เช็คการอดีจูหล่นได้ลุยอยู่บ่เนาะ punishment บ่โอ้อภิเษกไปยืนอยู่ไหนนะบ่ที่ยောက်แต่อภิเษกไปยืนอยู่มูสนิทดิบ่เนาะโหว่าจมารุနိုင်ငံมาဆိုရင်ဒါดีโหลบ่เนาะนามแจี้แต่นามแจี้พี่ทินช้าแต่มะเด้งหมู่ดิโหเรามาลุ่นใหญ่ชั้นตาขึ้นแต่ตะนิดๆต้วยเปลี่ยนลุ่ไปไล่แต่หาမျိုးบ่เนาะเอดีโหลမျိုးเฉินမျိုးดิบ่เนาะดาอิมตันซัวแต่ဥပမာတစ်ခုကိုจมาโหซွဲซွဲထုတ်ပြတာပါပြီးတော့มาจมารุดิโหအဓိကတော့ public awareness บ่เนาะလူดุကို awareness ပြောင်းသိရှိနားလဲအောင်လုပ်တဲ့ဟာဗော campaign တွေအများကြီးလုပ်တဲ့ဟာ bus car ဒီမှာဒါတွေအားလုံးဘတ်ကစီးွားတဲ့ပြည်သူအများကတွေ့နေတဲ့နေ့စဉ်တွေ့နေတဲ့အတွက်နေ့စဉ်ညစဉ်ပေါ့နော်ရုံစေးရုံတက်ကျောင်းစင်းကျောင်းတက်တွေ့နေတဲ့အခါမှာသူတွေပို့ပြီးတော့နားလည်လာအောင်လှုပ်ဆောင်ပေးတဲ့စနစ်တွေလည်းအားကောင်းအောင်တိတ်ချလှုပ်ဆောင်ကြတာတွေရှိတယ်ဒီဥပဒေတွေပေါ့နော်ကျမကြီးကအကြမ်းဖက်မှုတွေဟာလုံးဝဒီလူအဖွဲ့အစည်းကလက်မခံဘူးဒီလိုဥပဒေတွေရှိတယ်ဆိုတာကိုလူအများနားလည်အောင်လှုပ်ဆောင်ပေးတယ်ပြီးတော့မှဒီ performance လို့ခေါ်တဲ့ကုကဲတီချမ်းမှုရန်ရာတွေတိဆောက်တာနောက်တို့တမှုအခြေအနေတွေစောင့်ကြည့်တာပေါ့နော်ဒီလိုအခြေအနေမျိုးတွေကိုလည်းစနစ်တကျလုံးဆောင်ကြတာတွေ့ရပါတယ်လို့ဆိုတော့ဒီကျမတို့နိုင်ငံမှာကတော့ဒီလိုအခြေအနေတွေကိုရောက်ရှိဖို့ကျမတို့အများကြီးပေါ့နော်ဒီစနစ်အပြောင်းအလဲနဲ့အတူဒီလိုအခြေအနေတွေရောက်ရှိဖို့ပါတပါတယ်စဉ်းစားရမယ်လို့ကျမအနေနဲ့အဲတင်ပြခြင်းပါတယ်ရှင့်โอเคအခုတစ်ခေါက်ဂျုံဟေမမမျိုးကျွန်မမေးချင်တာကဒီ Federal နိုင်ငံတွေမှာပေါ့နော်ဂျာမရေးရာချန်တာကိုတရားမျှတမှုစနစ်ပြုပြင်ပြောင်းလဲနေဆိုရင်ဘလို့ချိတ်ဆက်အကောင့်ထဲပေါ်ဆောင်ကြလဲရှင်တခြား Federal နိုင်ငံတွေဥပမာပြုပြီးတော့ပေါ့နော်ရှင်းပြပေးပါအောင်ဟုတ်ကဲ့ပါရှင်ချစ်စစ်တင်ပါတယ် Federal နိုင်ငံဒီမှာကတော့လေဒီ Nigeria တို့နောက်ပြီးရဲ့ခါကျတော့ဟိုပြန်လဲပြီးတော့ပေါ့လေဒီပဋိပက္ခရဲ့အလွန်တိုင်းပြည်တည်ဆောက်မှုတွေနဲ့တွားပြီးရခါကြတော့ post conflict state building နဲ့တွားပြီးတော့ gender နဲ့ကိုတွားပြီးတော့ချိတ်ဆက်ပြီးတဲ့ခါကြတော့လှုပ်ဆောင်ကြတဲ့အနေအထားတွေရှိပါတယ်အဲဒီတော့ဟိုဒီဟိုပဋိပက္ခဖြစ်ပွားမှုနောက်ပြီးတဲ့ခါကြတော့အဲ့ဒီတိုင်းပြည်ရဲ့ပြဿနာပဋိပက္ခရဲ့ထောင်ချောက်အတွင်းကနေလွတ်မြောက်လာဖို့အတွက်အဲ့ဒီ federal ပေါ့လေ constitution နေနဲ့ဒါဒီတိုင်းပြည်ကိုပြန်လဲပြီးတော့တည်ဆောက်မှုတွေလုပ်ကြတယ်အဲ့လိုမျိုးတိဆောက်ပြီးတဲ့လွန်ကာလတွေထဲမှာလေတိဆောက်နေစေကာလတိဆောက်ပြီးစေကာလဒီလိုအခြေအနေမှာပါဒီ gender နဲ့ပတ်သက်ပြီးတော့ gender ပေါ်အခြေတည်တဲ့အဲဒီ gender responsive justice system ဆိုတဲ့ကိစ္စရပ်တွေကိုတိဆောက်မှုအနေထားတွေရှိပါတယ်ဒါတွေကတော့တိုင်းပြည် federal တိုင်းပြည်အသီးသီးထဲမှာပုံစံမျိုးစုံကွာခြားတယ်ပေါ့နော်အဲ့ဒီထဲကနမူနာလေးတစ်ခုအနေနဲ့ပေါ်ပြလို့ရှင်တော့နီပေါ်နိုင်ငံပေါ့နော်နီပေါ်မှာဒါပဋိပက္ခအလွန်မှာအားဒီ federal အနေနဲ့တိုင်းပြည်ကိုပြန်လည်ပြီးတဲ့ခါကျတော့တိဆောက်တယ်ဒီလိုတိဆောက်သွားရင်းနဲ့အဲ့ဒီ gender နဲ့ပတ်သက်ပြီးတော့ကိုမှာ gender perspective တွေကိုတခါလေထည့်သွင်းသွားပြီးတဲ့ခါကျတော့ gender responsive justice system ကိုတွဲပြီးတော့တိဆောက်မှုအနေအထားပုံစံမျိုးလေးကိုလှုပ်ဆောင်သွားတာရှိပါတယ်အဲ့ဒီထဲကနမူနာတစ်ခုမှာဆိုလို့ရှိရင်လှုပ်ဆောင်သွားတဲ့ပုံစံကကျတော့ community ကိုအခြေပြုသော justice systemကြည့်သူလူတို့ဘ ਹੁ ပြု justice system ကိုတိဆောက်တဲ့လှုပ်ရှားဆောင်ရွက်မှုလေးတခုဒါသူတို့လှုပ်ဆောင်ခဲ့တာရှိပါတယ်။ငေးအဲ့လိုဒီတော်လှန်ရေးအလွန်ကာလအဲ့ဒီမှာသူတို့ဒီသူတို့စီမှာရှိတဲ့ local governance unit တွေပေါ့လေ။အေးနေမြေအလုံးဒီတန္တရာအုပ်ချုပ်ရေးနေမြေ10ခုကိုတာဂက်ထားပြီးတဲ့အခါကျတော့အဲ့ဒီမှာအားဒီစာမရေးရအရာလဲတုံ့ပြန်ဆောင်ရွက်မှု gender responsive လဲဖြစ်ရမယ်ပြည်သူလူထုကိုလဲဘ ഹു ပြုရမယ်ဆိုပြီးတော့ gender responsive people system people center justice ဆိုတဲ့ system ကိုသူတို့အကောင့်ထဲပေါ်ပါတယ်အဲအဲ့ဒါကိုဆိုလို့ရှိရင်သူတို့က federal နဲ့အညီပေါ့လေသူတို့ဟာဆိုလို့ရှိရင်ဒီ local ပေါ်မှာအခြေတည်ပြီးတော့မှ local ကနေတစားစာပုံမူပြီးတဲ့ခါကျတော့မြင့်တင်ပြီးတော့ဆောင်ရွက်တဲ့ပုံစံမျိုးကိုလှုပ်ဆောင်ကြပါတယ်အဲ့ဒီမှာ former အရင်တုန်းကရှိထားပြီးသားယနေ့အားဒီ community based justice mechanism တွေအဲ့ဒီနှစ်ခုအကြားထဲမှာသူတို့ပြန်ပြီးတော့ပေါင်းကူးတရားတည်ဆောက်ပြီးတဲ့ခါကျတော့အချင်းချင်းကြားထဲမှာ dialogue တွေပို့ပြီးတော့လှုပ်ဖို့အတွက်တွေကိုလှုပ်ဆောင်ကြတယ်နောက်တစ်ခါကျတော့အရေးကြီးဆုံးကကျတော့ grassroots မှာရှိနေသောတကယ်ကိုလူတို့ကိုအခြေပြုထားတဲ့အမျိုးသမီးအဖွဲ့အစည်းတွေ
အရာတွေကိုဒီတရားဥပဒေစိုးမိုးရေးနဲ့ပတ်သက်ပြီးတော့အနေထားတရားမျှတမှုစနစ်တည်ဆောက်ရေးနဲ့ပတ်သက်ပြီးတဲ့အခါကျတော့ documentation တွေလုပ်ဆောင်တာနောက်ပြီးတဲ့အခါကျတော့ monitoring စောင့်ကြည့်လေ့လာမှုတွေလုပ်ဆောင်တာနောက်ပြီးတဲ့အခါကျတော့ဒီတကယ့်အတူညီများရှိတဲ့ gender responsive justice system ဖြစ်လာဖို့အတွက်ကို advocacy လုပ်တာပေါ့နော်ဒီလို activity တွေကိုဆိုလို့ရှိရင်အားလုံးအုံးသာဒီ unit ပေါ့လေ local governance unit 10ခုမှစတင်ပြီးတဲ့အခါကျတော့အကောင့်ထဲပေါ်ဆောင်ရွက်ခဲ့တဲ့အနေအထားလေးရှိပါတယ်။အဲဒီလိုနဲ့ community ပေါ်အခြေတည်တဲ့ dialogue တွေလှုပ်ဆောင်နေ။နောက်ပြီးတော့ community မှာအခြေတည်ထားသော justice actor တွေရဲ့စွမ်းရည်တွေကိုဆိုလို့ရှိရင်ဖြည့်ဆည်းဆောင်ရွက်တဲ့ legal counseling ကိစ္စလုပ်တဲ့နောက်ပြီးအခါကျတော့ media ဘဝနေဒီ sensitization ပေါ့နော်။ဟော awareness တွေရှိအောင်လို့အတွက်ဒီပြန်ပြီးတော့လုပ်တယ်။နောက်ပြီးတော့ gender budget system တွေပေါ့လေဒီအနေအထားပုံစံတွေပြုလုပ်ပါတယ်။အဲဒီအနေအထားအရာနေအခုဆိုလို့ရှိရင်တော့ဗောနော်ဒီလိုမျိုး case တွေဥစ္စာအနေထားတွေကိုဆက်လက်ပြီးတဲ့ခါကျတော့အခြားသော local governance unit အားလုံးဒီပေါ်မှာကအားလုံး953ခုရှိပါတယ်ကျမတို့မြန်မာနိုင်ငံမှာတော့မြို့နယ်330ရှိတယ်လို့ပေါ့လေသူတို့စီမှာအားလုံး953ခုရှိတာမှာအဲ့ဒီ953ခုလုံးမှာ gender responsive justice ပေါ့လေအဲ့ဒီထဲမှာ gender responsive people center justice ဆိုပြီးတဲ့ခါကျတော့ gender လဲ responsive ဖြစ်ရမယ်လူတို့လည်းအခြေပြုရမယ်ဆိုတော့အနေထားလူတို့ကိုဘယ်လိုပြုရမယ်ဆိုတဲ့ justice system ကိုဟိုတာတိဆောက်တာဘို့လို့ဒီပေါ်မှာတွေ့ရှိရပါတယ်ကျေးဇူးတင်ပါတယ်โอเคပါရှင်ဆိုတော့ جماعه နောက်ဆုံးမိကွန်းကိုအမမီစုပွင့်ကိုမင်းနဲ့အဆုံးသတ်ချင်ပါတယ်အဲ့ဒါကဒီမြန်မာနိုင်ငံမှာပေါ့နော် Federal Democracy စနစ်အကောင့်ထဲပေါ်ဆောင်တဲ့အခါမှာတားမရေးရအမြင်သဘောထားတွေပေါင်းဆက်ပါဝင်တဲ့တရားမျှတမှုစနစ်ပြုပြင်ပြောင်းလဲရေးအတွက်ပေါ့ဆိုလို့ရှင်ဘယ်လိုလုံးဆောင်တင်တယ်လို့အကြံပြုချင်ပါတယ်ရှင်ဟုတ်ကဲ့ပါအမ် جماعه တို့ဒီပေါ့နော်ဒီအနာဂတ်ဒီ Federal Democracy စနစ်ကိုအကောင့်ထဲပေါ်တဲ့အခါမှာဒီကျမရဲ့အမြင်သဘောထားတွေပေါင်းဆက်ပါဝင်နိုင်ဖို့ပေါ့နော်ဆိုလို့ရှိရင်အထူးသဖြင့်ကတော့ကျမတို့အဓိကကကျမတို့နိုင်ငံမှာအဖွဲ့အစည်းအုပ်ချုပ်ပုံအခြေခံဥပဒေပေါ့နော်အာပြဿနာအားလုံးကျမတို့တိုင်းပြည်ရဲ့အခြေခံနိုင်ငံရေးပြဿနာအားလုံးကိုလွှမ်းခြုံဖြေရှင်းပေးနိုင်မဲ့အဖွဲ့အစည်းအုပ်ချုပ်ပုံအခြေခံဥပဒေတရက်ပေါ့နော်ဒါကတော့အင်မတန်အရေးကြီးတယ်ပြီးတော့မှဒီအောက်ဒီအဲ့ဒီနဲ့တစ်ဆက်တစ်ဆက်ထဲမှာကျမတို့ဒီပြည်နယ်ဖွဲ့စည်းပုံတွေပေါ့နော်စနစ်တကျနဲ့ပြည်နယ်လူထုရဲ့သဘောဆန္ဒအလျောက်ပေါ်ပေါက်လာတဲ့ပြည်နယ်ဖွဲ့စည်းပုံတွေအားကောင်းဖို့လည်းအရေးကြီးတယ်အဲပြီးတော့မှဒီနေရာမှာကျမပေါ့နော်ဟိုအချက်၃ချက်ပေါ့ကျမအနေနဲ့ဟိုတင်ပြချင်တာကတော့ဒီကျမတို့ဟိုကျမတို့နိုင်ငံမှာနိုင်ငံရေးကိုစားပြုမှုနဲ့တန်းတူရေးဆိုင်ရာပြဋ္ဌာန်းချက်တွေပေါ့နော်အဲ့ဒီဟာတွေကအင်မတန်ဟိုဒါတွေကိုကျမတို့အာမခံချက်ရှိအောင်ပထမဦးဆုံးလောက်ဆောင်နိုင်ဖို့လိုတယ်ပြီးတော့မှအမျိုးသမီးအခွင့်အရေးနဲ့ဒီဒလိထုံတန်းဆိုင်ရာပေါ့နော်ဒီဒလိထုံတန်းဥပဒေတွေကိုဟိုကာကွယ်တာပေါ့နော်ကာကွယ်ပေးတာပေါ့နော်ဒီလိုအချက်တွေကိုဘယ်လိုလောက်ဆောင်နိုင်မလဲဆိုတာကိုကျမတို့တေချာအောင်စဉ်းစားရမယ်နောက်ပြီးတော့အခြေခံလူအခွင့်အရေးနဲ့အမျိုးသမီးအခွင့်အရေးဆိုင်ရာပြဋ္ဌာန်းချက်တွေကိုစနစ်တကျဟိုပါတော့ကျမတို့ရေးဆွဲနိုင်အောင်လို့ကျမတို့အတည်ပြုနိုင်အောင်လို့ကျမတို့စ조사အားထုတ်ရမယ်ဆိုပြီးတော့အချက်၃ချက်ကိုပြောချင်ပါတယ်အဲ့တော့နိုင်ငံရေးကိုစားပြုမှုနဲ့တန်းတူရေးဆိုင်ရာပြဋ္ဌာန်းချက်ဆိုတဲ့နေရာမှာကျမတို့ကဒီတိုင်းပြည်ရဲ့အရေးကြီးတဲ့မန္တလေးနေသုံးရစလုံးမှာပေါ့နော်ဒီအမျိုးသမီးအမျိုးသားပါဝင်မှုအနေထားမှာကွာဟမှုမရှိစေဘဲနဲ့ပေါ့နော်ဒီအမျိုးသမီးတွေရဲ့အတွေ့အကြုံအမျိုးသမီးတွေရဲ့ဘဝဖြတ်သန်းမှုဒါတွေအားလုံးကိုလွှမ်းခြုံပြီးတော့မှဒီလူအဖွဲ့အစည်းတစ်ခုလုံးရဲ့ဖွံ့ဖြိုးတိုးတက်မှုတွေကိုဆောင်ကျဉ်းပေးနိုင်တဲ့လမ်းကြောင်းစီကိုတွန်းပို့ပေးနိုင်မယ်ပေါ့နော်အနေထားတွေရရှိဖို့ဆိုလို့ရှိရင်ဒီလိုပြဋ္ဌာန်းချက်တွေပေါ့တတိချာချာပေါ့တရှိပေးတရှိနေဖို့လိုတယ်ကျမတို့အတည်ပြုနိုင်ဖို့လိုတယ်နော်အမျိုးသမီးပါဝင်မှုကိုတည်ချောင်လောက်ဆောင်ပေးဖို့လိုတယ်ပေါ့နောက်တစ်ခုကဒီအမျိုးသမီးခွင့်ရတဲ့ delay ထုံတန်းဆိုင်ရာဥပဒေများဆိုတာလည်းဒါကျမတို့ဟိုအနာဂတ်မြန်မာနိုင်ငံမှာကျမတို့ပြည်내ဖွဲ့စည်းအုပ်ချုပ်ပုံပြည်내ဖွဲ့စည်းပုံဥပဒေတွေပေါ်ပေါက်လာတဲ့အခါမှာဒီတိုင်းရင်းသားတွေရဲ့ရိုးရာ delay ထုံတန်းတွေကအမျိုးသမီးတွေအပေါ်မှာဟိုပါပေါ့နော်အဲတစုံတရာအနစ်နာစေတယ်ဆိုလို့ရှိရင်ဒီဒလိထုံတန်းတွေကိုဖွင့်ပြတိုးတက်တော့ဒလိထုံတန်းများပေါ့နော်နိုင်ငံတကာစံချိန်စံနှုန်းများနဲ့အညီဖွင့်ပြတိုးတက်အဲတော့ရေရှည်ကျမတို့ထိမ့်သိမ်းထားနိုင်တော့ဒလိထုံတန်းများဒလိထုံတန်းများဖြစ်အောင်ကျမတို့ဟိုပါပြင်ဆင်မွမ်းမံနိုင်တဲ့အနေအထားတွေအခြေအနေတွေလောက်ဆောင်ပေးနိုင်တဲ့အခွင့်အလမ်းတွေရှိဖို့လိုတယ်
เออพี่เรามาเอาอาชีพการลูกขึ้นยีเนี่ยดีมีดมีขึ้นยีสัญญาดีว่าบ่เนาะจ้าดันเช่นนี้สุรเนี่ยมาเลยจะมารู้บ่ตะแค่ดีอาชีพการลูกขึ้นยีเนี่ยแต่สัญเนี่ยดีเย็นมีดีเนี่ยขึ้นล้านสัญญาดีบ่เนาะดีจะมายีรู้ปัญญายีรู้มาอธุทะเพียงเนาะมีดมีดีกูขึ้นอลันยะดีมีดจะมารู้ว่าดีนี่มาจ้ามาดันดูญีเนี่ยยีรู้ပြောในเนี่ยมาอขึ้นอลันยะดันดูญีเนี่ยยีสุราอธิกสุรชิมဖြစ်တယ်ပေါ့ဆိုတော့အခွင့်အလမ်းအရာဒန်းတူညီမျှမှုရှိအောင်ဥပဒေကဘာတွေလောက်ဆောင်ပေးထားနိုင်မလဲပေါ့နော်ခုနလိုကျမတို့ဒီဥစ္စာပစ္စည်းလူမှုပူလုံရေးဒီအကျန်းဖက်မှုအမျိုးမျိုးကနေဒီဟိုဟာပေါ့နော်ထိပါနောက်ရှက်မှုတွေကနေကင်းလွတ်ရေးကင်းဝေးရေးအဲပြီးတော့ဒီအစိုးရသုံးဖို့အာဏာပိုင်တွေပေါ့နော်အာဏာရှိသူတွေကနေကျူးလွန်တဲ့ချိုးဖောက်မှုတွေကိုကာကွယ်သားစီးဖို့အဲစာရဲနောက်တစ်ခုကမိသားစုဆိုင်ရာကိစ္စရပ်တွေပေါ့နော်လက်ထပ်ထိန်းများခွင့်တို့ကလေးအုပ်ထိန်းခွင့်ရရှိရေးတို့ဥစ္စာပစ္စည်းပိုင်ဆိုင်ခွင့်တို့နော်ထိန်းများခွင့်ကွာရှင်းခွင့်အပါအဝင်ပေါ့လေစတဲ့အခြေအနေတွေဘဝဖွံ့ဖြိုးတိုးတက်ရေးကိစ္စရပ်တွေအဲမာဆိုရင်လဲကျမတို့ဒီနိုင်ငံရေးကိုစားပြုခွင့်တို့နော်ဒီပညာရေးတို့စီးပွားရေးတို့ယဉ်ကျေးမှုနဲ့အဲဟိုဟာပေါ့လူမှုရေးဆိုင်ရာကိစ္စရပ်တွေဒါတွေမှာကျမတို့ရဲ့မျိုးသမီးတွေရဲ့အနေအထားကဒီဟိုပါပေါ့နော်ဖွံ့ဖြိုးတိုးတက်အောင်မြောင်လုပ်နိုင်တဲ့အခွင့်အလမ်းပိုင်းဆိုင်ရာတွေမှာဘာတွေပိတ်ပင်ထားလဲဘယ်အချက်တွေကကန့်သတ်ထားလဲဆိုတာကိုကျွန်တော်တို့စနစ်တကျဟောကြည့်ရှုပြီးတော့ဒါတွေကိုအဲဒီအခြေအနေတွေကိုကာကွယ်တားဆီးပေးနိုင်တဲ့အနေအထားမျိုးတွေအဲပေါ့နော်ရောက်ဖို့အတွက်ပေါ့နောက်တစ်ခုကဒီနိုင်ငံသားဖြစ်ခွင့်ပေါ့နော်ဒါတွေကလည်းအင်မတန်မှအရေးကြီးပါတယ်ဟောတိုင်းပြည်တိုင်းမှာနိုင်ငံတိုင်းမှာဒီကမ္ဘာတဝန်းမှာဒီအခြေအနေတွေကိုအာတိတိကျကျကြည့်မြင်ပြီးတော့ဟိုရေးဆွဲထားတဲ့ဖွဲ့စည်းပုံဥပဒေတွေပြီးတော့မှဒီဟိုပါပေါ့နော်ဟိုအဥပဒေအရရပေါ့နော်ပြင်ဆင်တဲ့နေရာမှာဒါတွေကိုတိကျကြည့်ရှုချင်းချိန်တွက်ဆပြီးတော့ရေးဆွဲကြတာဖြစ်တယ်လို့ကျွန်မအနေနဲ့ပြောချင်တယ်ဒါကြောင့်မလို့ကျွန်မတို့အနာဂတ်ကျွန်မတို့ဟိုဒီအရေးအကြီးဆုံးကတော့ကျမတို့အနာဂတ်ဒီ Federal စနစ်မှာဒီကြားမရေးရအမြင်တဘောထားတွေဟိုအပြည့်အဝထက်တွင်းရေးဆွဲနိုင်မှာဒါလည်းကျမတို့ကပေါ့နော်ဒါတော့မှကျမတို့တွေအနည်း20 30လောက်ကနိုင်ငံတကာရဲ့တွားနေတဲ့ဟိုဟိုဟာခြေလမ်းတွေကိုမိအောင်လို့ကျမတို့အတော်ရုံးကန်ရအောင်မဲ့အခြေအနေလို့ပဲကျမအနေနဲ့ပြောချင်ပါတယ်ရှင့်โอเคเจซุติมาเลยရှင့်ဆိုတော့ဒီကနေ့ဆွေးနွေးပွဲမှာပါဝင်ပေးကြရဲအမမီစုပွင့်ရောအမခင်မမမျိုးရောเจซุติมาเลยเจซุติมาเลยဟုတ်เจซุติมาเลยရှင့်